အခုကြည့်နေတဲ့သူတွေထဲမှာကိုကိုတိုင်းပဲဖြစ်ဖြစ်ကိုရဲ့မိသားစုဝင်တရားရောက်ပဲဖြစ်ဖြစ်အစာရင်ယောဂါရှိတာသို့မဟုတ် PPI အုပ်စုဝင်အစာရင်ဈေးတွေကိုရေရှည်ဆွဲတောက်နေရတဲ့သူတွေပါတယ်ဆိုရင်ဒီဗီဒီယိုကိုစောင့်အောင်ကြည့်ဖို့အကြံပြုပါတယ်ဒီဗီဒီယိုမှာတော့ PPI အုပ်စုဝင်အစာရင်ဈေးတွေကိုရေရှည်ဆွဲတောက်မယ်ဆိုရင်အစာရင်ကင်ဆာဖြစ်နိုင်ခြေကိုမြင့်တက်စေတယ်ဆိုတဲ့အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ဒါဆိုရင်ဒီ PPI အုပ်စုဝင်အစာရင်ဈေးတွေကဘာကြောင့်မို့လို့အစာရင်ကင်ဆာဖြစ်နိုင်ခြေကိုမြင့်တက်စေတာလဲအချိန်ကာလဘယ်လောက်အထိတောက်ရင်ဘယ်လောက်ရာခိုင်နှုန်းအထိမြင့်တက်စေတာလဲဆိုတဲ့အကြောင်းအရာတွေကိုပြောပြပေးသွားမှာဖြစ်ပါတယ်။အရင်ဆုံးအစာရင်ယောဂဆိုတာဘာလဲဆိုတာကိုရှင်းပြပေးပါမယ်။အဲ့တော့အစာရင်ယောဂဆိုတာတနည်းအားဖြင့်ပြောမယ်ဆိုရင်အစာအိမ်ထဲမှာအက်ဆစ်အထွက်များတဲ့ယောဂလို့လည်းခေါ်ပါတယ်။ပုံမှန်ဆိုရင်ကျွန်တော်တို့စားလိုက်တဲ့အစာအစာတွေကိုခြေဖြတ်ဖို့အတွက်အစာအိမ်ကဒီအပြင်စားအက်ဆစ်တမျိုးကိုထုတ်ပေးပါတယ်။အဲ့တော့အဲ့ဒီအက်ဆစ်နာမည်ကတော့ hydrochloric acid လို့ခေါ်တယ်။အဲ့တော့ကျွန်တော်တို့အစာတွေစားလိုက်ပြီဆိုရင်ဒီအစာတွေကိုခြေဖြတ်ဖို့အတွက်ဒီအစာအိမ်ကအဲ့ဒီ hydrochloric acid ဆိုတဲ့အစာခြေ acid ကိုထုတ်ပေးတယ်။အဲ့ဒီ acid ကမှကျွန်တော်တို့စားလိုက်တဲ့အစာအစာတွေကိုအမှုံသေးသေးလေးတွေဖြစ်အောင်လို့ခြေဖြတ်ပေးတယ်။အဲ့ဒီလိုမျိုးခြေဖြတ်ပြီးမှအဲ့ဒီအမှုံလေးတွေကိုကျွန်တော်အစာရင်နဲ့ဥလန်းချောင်းကဒီအဟာရဓာတ်တွေကိုစုပ်ယူရတာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကပုံမှန်အစာစားချိန်ကိုမှန်အောင်စားမယ်ဆိုရင်ဒီအစာခြေအက်ဆစ်တွေကလည်းအချိန်မှန်မှန်ထွက်မယ်။ဥပမာကျွန်တော်တို့ကဒီမနက်စာကို6နာရီစားတယ်၊နေ့လယ်စာကို7နာရီစားတယ်၊ဥပမာညစာကိုဟိုညနေ6နာရီစားတယ်ဆိုပါစို့။အဲ့တော့မနက်6နာရီဆိုရင်ကျွန်တော်မနက်စာစားတဲ့အချိန်မှာအစာခြေအက်ဆစ်တွေကသူ့လိုလိုထွက်လာတယ်။ဟိုကနေ့လယ်စာစားတဲ့အချိန်ဆိုရင်လည်းပဲအဲ့တော့7နာရီနေ့လယ်စာပုံမှန်စားရဲဆိုရင်7နာရီမှာအစာခြေအက်ဆစ်တွေကသူ့လိုလိုထွက်လာတယ်။ဟိုကညစာစားတဲ့အချိန်ဆိုရင်လည်းဒီလိုပဲအဲ့တော့ကျွန်တော်တို့ကပုံမှန်အစာစားချိန်ကိုမှန်အောင်စားမယ်ဆိုရင်ဒီအစာခြေအက်ဆစ်တွေကလည်းသူ့အချိန်နဲ့တူမှန်မှန်ထွက်နေမှာဖြစ်ပါတယ်။အော်ဒီလိုမဟုတ်ဘဲနဲ့ကျွန်တော်တို့ကအစာစားချိန်ကိုမှန်အောင်မစားဘူးအစာစားချိန်ကိုနောက်ကျမယ်ဆိုရင်အဲ့တော့ဥမာပြောမယ်ဆိုရင်မနက်စာ6နာရီစားနေကြကို6နာရီမစားဘဲနဲ့9နာရီ10နာရီလောက်မှစားပြစ်တယ်ဆိုရင်ဒီမနက်6နာရီမှာကျွန်တော်တို့ကအစာမစားဘူးဆိုပေမဲ့အစာခြေအက်ဆစ်တွေကသူ့လိုလိုထွက်နေမယ်အဲ့မှာကျွန်တော်တို့ကအစာစားချိန်နောက်ကျတဲ့အတွက်ကြောင့်မို့လို့ဒီခြေစရာအစာမရှိတဲ့အခါမှာဒီအက်ဆစ်တွေကတဖြည်းဖြည်းနဲ့အစာရင်ထဲမှာများလာမယ်အဲ့လိုများလာရင်ကနေပြီးတော့ဒီအစာရင်ယောဂါဆိုပြီးတော့နောက်ဆက်တွဲယောဂါတွေကိုဖြစ်စေတာဖြစ်ပါတယ်။အဲ့တော့ဒီလိုမျိုးအက်ဆစ်တွေများလာပြီးဆိုရင်အစာပိုင်းတော့ဒီတရက်နှစ်ရက်ဆိုရင်တော့ဘာမှပြဿနာမရှိသေးပေမဲ့အဲ့တော့ရက်ပေါင်းများစွာကြာလာပြီးလပေါင်းများစွာကြာလာပြီးဆိုရင်ဒီအက်ဆစ်တွေကအစာရင်နံရံကိုထိခိုက်စေတယ်။အဲ့တော့အစာရင်ရောင်နာတို့အစာရင်အနာဖြစ်တာတို့ဆက်ချင်းပြန်ယောဂါဖြစ်တာတို့စတဲ့နောက်ဆက်တွဲတွေကိုဖြစ်စေတယ်။အဲ့တော့ဒီအခြေအနေတွေကိုကျွန်တော်တို့ကအစာရင်ယောဂါဆိုပြီးတော့ခေါ်တာဖြစ်ပါတယ်။အဲ့တော့အစာရင်ယောဂါဆိုတာတနည်းအားဖြင့်ပြောမယ်ဆိုရင်အစာအိမ်ထဲမှာအစာခြေအက်ဆစ်တွေအထွက်များတဲ့ယောဂါလို့ခေါ်ပါတယ်။အော်ဒီအစာခြေအက်ဆစ်တွေကပုံမှန်ပမာဏပဲထွက်မယ်ဆိုရင်တော့ကျွန်တော်ခန္ဓာကိုယ်အတွက်အကောင်းကျိုးပြုပါတယ်။အော်ဒီအစာခြေအက်ဆစ်တွေဒီကျွန်တော်ရှေ့မှာပြောခဲ့သလိုပဲကျွန်တော်စားလိုက်တဲ့အစာအစာတွေကိုခြေဖြတ်ပေးတယ်။နောက်ဒီကျွန်တော်စားလိုက်တဲ့အစာအစာတွေနောက်တောက်လိုက်တဲ့အရည်တွေပေါ့ဒီထဲမှာပါလာတဲ့ပိုးမွားတွေကိုလည်းဒီအက်ဆစ်တွေကတည်စေတဲ့အာဏာတင်ရှိပါတယ်။အော်ဒီလိုနည်းအားဖြင့်ဒီအစာခြေအက်ဆစ်တွေကဒီပုံမှန်ပမာဏထွက်မယ်ဆိုရင်တော့ခန္ဓာကိုယ်အတွက်အကောင်းကျိုးပြုတယ်။အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်ကအစာစားချိန်မမှန်တာတို့နောက်အက်ဆစ်အထွက်များစေတဲ့ဒီအစာအစာတွေကိုစားမိကြတော့ဒီလိုခြေနေမျိုးဆိုရင်အက်ဆစ်တွေကပုံမှန်ထက်ပိုထွက်တယ်အစာရင်ထဲမှာအရင်များလာတယ်ဒီလိုခြေနေဆိုရင်တော့နောက်ဆက်တွဲအနေနဲ့အစာရင်ယောဂါကိုဖြစ်စေတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီအက်ဆစ်အထွက်များတဲ့အခြေအနေကိုကုသဖို့အတွက်အစာရင်အက်ဆစ်အထွက်နည်းအောင်ဒီအစာရင်အက်ဆစ်ထွက်တာကိုပိတ်ပင်တားဆီးတဲ့ဆေးတွေကိုကျွန်တော်တို့တောက်ရတယ်အဲ့ဒီဆေးတွေကိုကျွန်တော်က PPI လို့ခေါ်တယ်ဆိုတော့အရှိကောက်ကတော့ကျွန်တော် proton pump inhibitor လို့ခေါ်တယ်အဲ့တော့ဥပမာပြောရမယ်ဆိုရင်တော့ omeprazole လို့နောက် rabeprazole pantoprazole isomeprazole lansoprazole စတဲ့ဒီလို prazole နဲ့စုံတဲ့ဆေးအုပ်စုတွေဖြစ်ပါတယ်အဲ့တော့ဒီဆေးတွေကဒီအစာရင်ရဲ့ acid ထွက်နှုန်းကိုဘယ်လောက်ထိအောင်တားနိုင်လဲဆိုရင်အနည်းဆုံး80ရာခိုင်နှုန်းကနေပြီးတော့ဒီတောက်တဲ့အချိန်ကာလပေါ်မူတည်ပြီးတော့90ရာခိုင်နှုန်းကျော်တဲ့အထိဒီအစာရင် acid ထွက်နှုန်းကိုသူကတားဆီးပေးနိုင်စွမ်းရှိပါတယ်အဲ့တော့ဒီလိုမျိုးအစာရင်ရဲ့ acid ထွက်နှုန်းကိုတားဆီးပေးနိုင်စွမ်းကောင်းတဲ့အတွက်ကြောင့်မို့လို့ဒီဆေးတွေတောက်လိုက်မယ်ဆိုရင်ဒီအစာရင်အက်ဆစ်အထွက်များတဲ့ယောဂါဒီအစာရင်ယောဂါတွေကိုတော့တက်တာစေတယ်ဒါပေမဲ့ကျွန်တော်တို့ကဒီဆေးတွေကိုရေရှည်ဆွဲတောက်ခြင်းအပြင်အစာရင်ထဲမှာအက်ဆစ်ထွက်တာကဒီအရန်ကိုအက်ဆစ်ထွက်နှုန်းကဒီ90ရာခိုင်နှုန်းကျော်လောက်အထိအောင်အက်ဆစ်ထွက်နှုန်းကျသွားပြီဆိုရင်အစာရင်ထဲမှာပုံမှန်ထွက်နေတဲ့အက်ဆစ်တွေပါမထွက်တော့ဘူးအော်ဒီလိုခြေနေမျိုးဆိုရင်အစာရင်ထဲမှာအက်ဆစ်ထွက်နှုန်းအရန်နည်းသွားပြီဆိုရင်ဒါကျွန်တော်တို့ခန္ဓာကိုယ်အတွက်ဆိုးကျိုးဖြစ်စေပါတယ်အဲ့တော့နံပါတ်1ကတော့ဒီအက်ဆစ်ထွက်နှုန်းနည်းသွားတဲ့အတွက်ကြောင့်မို့လို့ဒီအစာရင်ထဲကိုဝင်လာတဲ့ဒီပိုးမွားတွေပေါ့နော်ဘက်တီးရီးယားပိုးတွေကိုဒီခြေဖြတ်ပေးမဲ့ဒီတည်စေမဲ့ဒီအက်ဆစ်တွေမရှိတော့အတွက်ကြောင့်မို့လို့ကျွန်တော်တို့ရဲ့အစာရင်ထဲမှာဒီပိုးမွားတွေပွားများမယ်အဲ့တော့အဲ့ဒီပိုးတွေကနေပြီးတော့ဒီအဆိတ်တောက်တွေထုတ်မယ်အဲ့တော့အဲ့ဒီအဆိတ်တောက်တွေကနေမှတဆင့်အစာရင်ကင်ဆာဖြစ်နိုင်ခြေကိုမြင့်တက်စေတာဖြစ်ပါတယ်နောက်နံပါတ်2အချက်ကတော့ဒီလိုမျိုး PPI ဆေးတွေကိုရေရှည်ဆွဲတောက်ခြင်းအပြင်ဒီအစာရင်ထဲမှာ N-nitrosamine environment လို့ခေါ်တဲ့ဒီ N-nitrosamine ဓာတ်တွေကိုများလာစေတယ်အဲ့တော့ဒီဓာတ်တွေကလည်းပဲအစာရင်ကင်ဆာဖြစ်နိုင်ခြေကိုမြင့်တက်စေတာဖြစ်ပါတယ်
Now, never don't check out. The Asai Nema, Asachi, Acid Matrado, Ramatrado Busoy, General Kana Guga, Pianbido, don't piane, and Nine, Gastrin, so red dead and you go, Tobare. Now, the Gareno General Asai Nema, Acid Matrabusuraga, the PBI City Dalu Matrada, the Major Kana Guaja, Sit out Tarasra to a Matiu, Matia do Jamulo, don't piane, Nine, any Gastrin Dago, Tode, or any Gastrin Daga, Palo Bilelus Raw, the Asai Ne, Acego, Pian Triano to a Lonzo Bida. Or Dime, General Rua, Sit out Tare, see. PBI City Tautalo, Asega Matrada, Pide Drajamulo, the Gasrini Palaube Toto, Asaya Asegaro, Trama Moho. Erikama, the Gasrini Gapamana Mialame, or Gasrini Gapamana Miala Visoe, now tell you the Kuga, the Gasrini, Asaya says he, Puamia Mugu, Dua, don't abide, or the Gasrini Yamialali, Asaya said he, Puamia Mupo Soli, Chibare, or Eri Puamia Kama, the Bowman says he, Puamia de Lumio, Bowman Moho Pene, the Gensalo, Ponsan Biambiro, Bowman Moho de Puamia Gin Nigule, Pisida Chibare, a Dilo Ni Apin, the PBI City Go, Yishi Sweat out Chenga, Asaya Gensa Pinajigo, Mendesida Chibare. ဒါဆိုရင်ဒီ PBI စီးတွေကိုတောက်တိုင်းအစာရင်ကင်စာဖြစ်မှာလားဆိုတော့အဲ့လိုလည်းမဟုတ်ဘူးဆိုတော့ရေရှည်ဆွဲတောက်မှသာလျှင်အစာရင်ကင်စာဖြစ်နိုင်ခြေကိုမြင့်တက်စေတာဖြစ်ပါတယ်အဲ့တော့ဒီအတွက်ကိုကျွန်တော်လေ့လာမှုတွေအများကြီးလုပ်ထားတယ်အဲ့တော့အဲ့ဒီလေ့လာမှုတွေတဲကမှဒီလေ့လာမှုစက်သုံးခုပေါ့နော်ဒီ စပီဘီအိုင်အုပ်စုဝင်အစာရင်ဈေးတွေကိုရေရှည်ဆွဲတောက်တဲ့လူတွေမှာဒီတနှစ်အောက်ရေရှည်ဆွဲတောက်တဲ့ဆိုရင်အစာရင်ကင်စာဖြစ်နိုင်ခြေက95%ကနေ95%ရာခိုင်နှုန်းမြင့်တက်စေတယ်။နောက်တုံးနှစ်အထက်ဆွဲတောက်တဲ့လူတွေကြတော့သူက1300နှစ်ရာခိုင်နှုန်းပေါ့နော်ရာခိုင်နှုန်းအများကြီးတယ်။ အဲ့တော့တခါတလေမှာကျွန်တော်တို့ကဒီထန်းသီးကြွေခိုက်ကြီးနေခိုက်အခြေအနေမျိုးတွေလည်းကျွန်တော်တို့ကဒီလေးလာမှုတွေထဲမှာပါနေတာမျိုးတွေကျွန်တော်ရှိနိုင်တယ်။အဲ့တော့ဘယ်လိုအခြေအနေမျိုးလဲလို့ဆိုတော့ဒီလူတယောက်ကအစာရင်ကင်စာစပြီးတော့ဖြစ်နေပြီ။ဒါပေမဲ့သူ့ကိုယ်သူဖြစ်လို့ဖြစ်မှာမသိဘူး။အဲ့တော့အဲ့အချိန်မှာသူက PBI စီးတွေကိုအစာရင်ယောဂဖြစ်နေတာ။ဒါပေမဲ့စေးတောက်လိုက်တာနဲ့တိုက်ဆိုင်ပြီးတော့ထန်းသီးကြွေခိုက်ကြီးနေခိုက်ဖြစ်သွားပြီးတော့အစာရင်ယောဂဒီအစာရင်ကင်စာသည် PBI စီးတောက်လို့ဖြစ်ပါတယ်ဆိုပြီးတော့ဒီလိုမျိုးတွေးရှိချက်တွေထဲမှာရောထွေးပြီးတော့ပါနိုင်တဲ့ဒီလိုအားနည်းချက်တွေတော့ကျွန်တော်ရှိနိုင်ပါတယ်။ဒါကြောင့်မလို့ဒီလိုမျိုးကျွန်တော်လေ့လာမှုတွေကို ဒီလိုမျိုးပြပြန်ဆေးတောက်လို့ရှိရင်အစာရင်ကင်စာဖြစ်နိုင်ခြေရှိတယ်ဟိုတေးကြပါတယ်ဆိုတော့ပို့ပြီးတော့ခိုင်မာတဲ့လေးလာမှုတွေကိုဆက်လုပ်ဖို့တော့လိုပါသေးတယ်။ဒါဆိုရင်ကျွန်တော်တို့ကအစာရင်ယောဂဖြစ်ပြီဆိုရင်ဒီ ကိုယ်တဘောင်းနဲ့ကိုအဲ့လိုနှစ်ရှည်လာများဆွဲမတောက်ဖို့ပဲအဓိကကျွန်တော်ရည်ရွယ်တာဖြစ်ပါတယ်။အဲ့တော့နောက်တစ်ခုကျွန်တော်အရေးကြီးတဲ့အချက်ကဒီအစာရင်ယောဂကုသတဲ့အခါမှာဒီဆေးတွေကိုကြည့်ပဲကျွန်တော်တောက်ပြီးတော့ကုသရရမျိုးမဟုတ်ဘူး။အဲ့တော့ကျွန်တော်တို့ကနေထိုင်စားသမှုပုံစံပြောင်းလဲတဲ့ကုထုံးကိုလည်းကျွန်တော်တို့ကလိုင်းနာကျင့်သုံးဖို့လိုအပ်ပါတယ်။အခုမှအစားချောင်တာဟိုအပူစက်တ
င်ငံလေးတွေပုံမှန်လုပ်မယ်စားတဲ့ဒီလိုမျိုးနေထိုင်စားသမှုပုံစံပြောင်းလဲတဲ့ကုထုံးကိုလည်းကျွန်တော်တို့ကလိုက်နာကျင့်သုံးဖို့လိုအပ်ပါတယ်တချို့လူနာတွေဆိုရင်အစာရင်ယောဂရှိပြီဆိုရင်သူတို့အစာမရှောင်ခြင်းကိုတော့အစာမရှောင်ခြင်းတော့ဒီနေထိုင်စားသမှုပုံစံကုထုံးကိုသူတို့မလုပ်ဘဲနဲ့ဒီဆေးတွေကိုကြည့်ပဲအဲ့လိုနှိမ့်ချလာများဆွဲတောက်နေရတဲ့လူနာတွေရှိပါတယ်အဲ့ဒီဗီဒီယိုမှာတော့ကျွန်တော်တို့ကအဲ့ဒီလူနာတွေကိုပို့ပြီးတော့ကျွန်တော်တို့ဦးစားပေးပြီးတော့တတိပေးကျင်တာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကအစာရင်ဖြစ်ပြီဆိုရင်လိုအပ်လို့ချင်း PPI ဆေးတွေကိုတောက်မယ်အချိန်ကာလတစ်ခုထိပဲတောက်မယ်တက်တာရဲဆိုရင်ရက်ထားမယ်အော်နောက်ပိုင်းမှာနေထိုင်စားသမှုပုံစံပြောင်းလဲတဲ့ကုထုံးကိုလည်းကျွန်တော်ဆက်လက်ပြီးတော့ကျင့်သုံးသွားမှာဖြစ်ပါတယ်။နောက်ထပ်ကျွန်တော်တည်ထားတဲ့အချက်တစ်ခုကကျွန်တော်အခုပြောနေတဲ့ဒီ PPI ဆေးတွေကိုရေရှည်ဆွဲတောက်မယ်ဆိုရင်အစာရင်ကင်ဆာဖြစ်နိုင်ခြေကိုမြင့်တက်စေတယ်ဆိုတဲ့အချက်ကဒီအစာအိမ်ရဲ့ကိုယ်ထဲမှာဖြစ်တဲ့ကင်ဆာတွေကိုပဲရည်ရွယ်တာဖြစ်ပါတယ်။အော်အစာအိမ်မှာဆိုရင်ကျွန်တော်အပိုင်း၄ပိုင်းရှိတယ်။ဒီအစာရင်ရဲ့ဝင်ပေါက်အပိုင်းရှိတယ်ပြီးတော့ဒီအစာရင်ရဲ့ကျွန်တော်ခုံးသွားတဲ့နေရာလေးရှိတယ်။ပြီးရင်အစာရင်ကိုယ်ထဲရှိတယ်။ပြီးရင်အစာရင်ရဲ့ထွက်ပေါက်နေရာရှိတယ်အော်ဒီအစာရင်ရဲ့အပိုင်း၄ပိုင်းမှာဒီ PPI ဆေးတွေကိုရေရှည်ဆွဲတောက်ခြင်းကဒီအစာရင်ကိုယ်ထဲမှာဖြစ်တဲ့ကင်ဆာတွေကိုသူကပို့ပြီးတော့ဖြစ်နိုင်ခြေကိုမြင့်တက်စေတာဖြစ်ပါတယ်။ဒါမှမဟုတ်ကျွန်တော်နောက်ထပ်ထူးခြားချက်တစ်ခုကကြတော့ဒီအစာရင်ရဲ့ဒီဝင်ပေါက်ပေါ့ဝင်ပေါက်နေရာတနည်းအားဖြင့်ပြောမယ်ဆိုရင်ဒီအပေါ်ကအစာရင်မျိုးပျော်နေဒီအစာအိမ်နဲ့ဆက်တဲ့နေရာပေါ့အဲ့ဒီနေရာမှာဖြစ်တဲ့ဒီကင်ဆာတွေ
ဟိုအဲ့ဒီနေရာမှာဖြစ်တဲ့ကင်ဆာတွေကကြတော့ဒီအစာရင်တွေကဒီ acid တွေအထွက်များပြီးတော့ဆက်ချင်းပြန်တဲ့ယောဂကြောင့်မလို့ဖြစ်နိုင်ကြုံမြင့်တက်စေတာအော်ဒီလိုမျိုးအခြေအနေမျိုးမှာဆိုရင်တော့ဒီ PPI ဆေးတွေကဒီအစာရင် acid တက်ကိုသူကတားဆီးပေးနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီအစာရဲ့ဝင်ပေါက်မှာဖြစ်တဲ့ဒီကင်ဆာဖြစ်နိုင်ခြေကိုတော့သူကယောနှဲစေတယ်။အော်ဒီလိုအခြေအနေကိုကျွန်တော်ကြည်ချင်းအဖြစ်ဒီ PPI အုပ်စုဝင်အစာရင်ဆေးတွေဒီဒီအစာရင်ကိုယ်ထဲမှာဖြစ်တဲ့ကင်ဆာဖြစ်နိုင်ခြေကိုတော့မြင့်တက်စေပေမဲ့ဒီအစာရင်ဝင်ပေါက်မှာဖြစ်တဲ့ဒီကင်ဆာဖြစ်နိုင်ခြေကိုတော့ကျွန်တော်ယောနှဲစေတာကိုကျွန်တော်တွေးရှိရတယ်။အော်ဒီအချက်လေးကိုလည်းကျွန်တော်မှတ်သားထားဖို့လိုပါတယ်။အဲ့တော့ဒီဘောကတော့ဒီ PPI အုပ်စုဝင်ဆေးတွေဒီကျွန်တော်မလိုအပ်ဖဲနဲ့ဟိုဆရာအောင်ညွှန်ကြားချက်မရှိဘဲနဲ့ကိုယ်သဘောနဲ့ကိုဆွဲတောက်မယ်ဆိုရင်တော့ဒီကင်ဆာဖြစ်နိုင်ခြေကိုမြင့်တက်စေတဲ့ဆိုဂျိုရှိပေမဲ့ဆရာအောင်ညွှန်ကြားချက်ကိုလိုက်နာပြီးတော့ဒီဆရာအောင်ပေးထားတဲ့ပမာဏကိုပဲဆရာအောင်ပေးထားတဲ့အချိန်ကာလကိုပဲတည်တည်ချာချာတက်တက်မတ်မတ်တောက်မယ်ဆိုရင်တော့ဒီကိုယ်အတွက်ဒီကောင်းကျိုးတွေပိုများပါတယ်ဒီတော့ကျွန်တော်တို့ကတန်ဆေးလွန်ပေးဆိုသလိုပဲဒီအစာရင်ဆေးတွေကိုကိုယ်သဘောနဲ့ကိုရေရှည်ဆွဲတောက်တာမျိုးမလုပ်ဘဲနဲ့ဆရာအောင်ညွှန်ကြားချက်အတိုင်းတေချာလေးလိုက်နာပြီးတော့တောက်သုံးဖို့ကျွန်တော်အနေနဲ့အကြံပြုချင်ပါတယ်အဲ့တော့ကျွန်တော်အနေနဲ့ဒီအစာရင်သမားတွေကိုမှာကျင်တဲ့အချက်ကတော့ဒီ PPI အုပ်စုဝင်ဆေးတွေကအစာရင်ကင်ဆာဖြစ်နိုင်ခြေကိုမြင့်တက်စေတယ်ဆိုပေမဲ့ကို့မှာဒီအစာရင်ပြဿနာတစ်ခုခုရှိလို့ဆရာအောင်ကပေးထားတာဆိုရင်တော့စိတ်ချလက်ချတောက်သုံးလို့ရပါတယ်အော်ကိုသဘောနဲ့ကိုရေရှည်ဆွဲမတောက်ဖို့ပဲဆိုလိုတာဖြစ်ပါတယ်အော်နောက်တစ်ခုကျွန်တော်တို့သိထားမယ့်အချက်ကဒီအစာရင်ကင်ဆာဖြစ်စေတယ်ဆိုတာကတခြားအကြောင်းရင်းတွေလည်းရှိသေးတယ်ဥပမာပြင်ကျွန်တော်နာရာရှည်အစာရင်ရောင်ယောဂါတို့ပြီးတော့အစာရင်အနာတို့ပြီးတော့ဆက်ချင်းပြန်ယောဂါတို့ဒါတွေကြောင့်မို့လို့လည်းအစာရင်ကင်ဆာကိုဖြစ်စေတာဖြစ်တဲ့အတွက်ဒီယောဂါတွေကိုကုသဖို့အတွက်ဒီ PPI ဆေးတွေကတော့ကျွန်တော်အသုံးပြုနေရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဆရာအောင်ညွှန်ကြားချက်ရှိရဆိုရင်စိတ်ချလက်ချတောက်လို့ရပါတယ်ကိုသဘောနဲ့ကိုသာရေရှည်ဆွဲမတောက်ဖို့မှာကျင်တာဖြစ်ပါတယ်နောက်ထပ်တစ်ချက်ကကျွန်တော်ရှေ့မှာပြောခဲ့တဲ့ဒီတွေးရှိချက်တွေဆိုတာကဒီ PPI ဆေးတွေဒီအစာရင်ကင်ဆာကိုတရားရဂိုင်းနှုံးဖြစ်စေပါတယ်လို့ဆိုလိုတာမဟုတ်ပါဘူး။အဲ့တော့အစာရင်ကင်ဆာဖြစ်နိုင်ခြေကိုမြင့်တက်စေတယ်လို့ပဲဆိုလိုတာဖြစ်ပါတယ်။အော်ဒါကြောင့်မလို့လက်တလုံးမှာကိုကဒီ PPI ဆေးတွေကိုတောက်နေရတယ်ဆရာအောင်ညွှန်ကြားချက်ကြောင့်တောက်နေရတယ်ဆိုရင်ဆက်ပြီးတော့မတောက်ရဲတာမျိုးတွေမဖြစ်စေချင်ပါဘူး။အဲ့တော့ဆရာအောင်ကလိုအပ်လို့ပေးထားတာဆိုရင်တော့ဆက်တောက်လို့ရပါတယ်။အော်ဒီဗီဒီယိုရဲ့အဓိကပေးချင်တဲ့ message ကဒီ PPI ဆေးတွေကိုကိုယ်သဘောနဲ့ကိုနှိမ့်ရှည်လာများဆွဲတောက်မယ်ဆိုရင်အစာရင်ကင်ဆာဖြစ်နိုင်ခြေကိုမြင့်တက်စေတာဖြစ်တဲ့အတွက်ကြောင့်မလို့ဒီဆေးတွေကိုကိုယ်သဘောနဲ့ကိုဆွဲမတောက်ဖို့အဓိကပြောချင်တာဖြစ်ပါတယ်။အော်ကဲပြီကို့မှာအစာရင်ယောဂါရှိလို့ဆရာအောင်ကပေးထားရဲဆိုရင်တော့စိတ်ချလက်ချတောက်လို့ရပါတယ်။အော်အစာရင်လက္ခဏာတွေတက်တာသွားပြီဆိုရင်တော့ဒီဆေးတွေကိုရက်ထားအောင်မှာဖြစ်ပါတယ်။နောက်တချို့လူနာတွေမှာအစာရင်ယောဂါရှိပေမဲ့ဒီအစာမချောင်ပဲနဲ့ဆေးပဲတောက်မယ်ဆိုတဲ့လူနာတွေကိုအဓိကရည်ညွှန်းတာဖြစ်ပါတယ်။အခုလောက်ဆိုရင် PPI အုပ်စုဝင်အစာရင်ဆေးတွေဟာဘာကြောင့်မို့လို့အစာရင်ကင်ဆာဖြစ်နိုင်ခြေကိုမြင့်တက်စေတာလဲဆိုတာကိုသိရှိသွားလောက်ပြီးတော့ယူဆပါရစေ။ဒီအစာရင်ယောဂနဲ့ပတ်သက်ပြီးတော့သိချင်တဲ့အကြောင်းအရာတွေရှိရဆိုရင်လည်း comment မှာမေးသွားပေးလို့ရပါတယ်။ဒီလိုမျိုးဗီဒီယိုလေးတွေလုပ်ပြီးတော့ရှင်းပြပေးမှာဖြစ်ပါတယ်။အခြားလူတွေသိအောင်လည်းဒီဗီဒီယိုကိုမျှဝေပေးပါအားလုံးကိုကျေးဇူးတင်ပါတယ်။